သူတဲမှာယွာဘဆိုတဲ့သူရှိတယ်ယွာဘဆိုတာဓာဝိတ်ရဲ့နှောက်ကိုไลတဲ့ဓာဝိတ်ရဲ့စစ်တက်ထဲမှာဗိုလ်ချုပ်ဖြစ်တယ်အဲ့ဒီအချိန်မှာဓာဝိတ်စစ်တက် ਨੇ အပြိုင်စစ်တိုက်နေတာကလျှောလူရဲ့စစ်တက်လျှောလူရဲ့စစ်တက်မှာဗိုလ်ချုပ်ကနေရလို့ခေါ်တယ်ဓမ္မယာဆိုရင်ဒုတိယဇာောင်အခန်းကြီး9အပိုင်းငယ်10 ชอลุสิตตะกะโบจุกนําเมเนราเนรายะตาอาบนาดาวิสิตตะมาโบจุกกะยวาบอဲร่อตะยะดอชอลุกะอานาชีดาโออานาชีดอดาวิสิตตะกูไลตไตดาลิไลตไตดอชอลุสิตตะกะโบจุกเนราอะเลป่าดาวะตูอะสิตตะกะโบจุกกูดันเนผิดจินนอ ทัพปีบ่อดาวิสสิตตะกะปีๆๆยัวบ่ะแลปีบ่อดาบิเมะตะแยตอธรรมยาซึงปฐมสาวอคันธี37มาช่อลุเตยทวบิเอรินอกป้ายมาอาปนาซอละอะคุน่ะโบจั๋วเยตานอาปนาอะลิธรรมยาซึงทุติยะสาวอคันธี3อป่ายไง100 ภูนอกอาปนาที่มิมีอต่ตัณตมันတို့ကိုဒါဝိဋ်ထံသူစေလွဲ့ပြီးရှင်မင်းကားအဘ ेद ုနိကျန်တော်နစ်မိတ်တဟာယဖွဲ့တော်မူပါဣ뜨ရေလာအမျိုးသားအပေါင်းကိုကိုရော့ထံသူပြောင်းလဲစေခြင်းကကျန်တော်ဒီကိုရော့ဘတ်တို့ဝင်စားပါမိဟုရှောက်စုဤဒါဝိယေ ชนโนเนอีตเรลาလူတွေ ला မယ်မိททหายาဖွဲ့ခြင်း ਨੇ ခွင်ပြူပါดาวိဒ်ကိုပြောတယ်อาปนาကအဲ့လိုပြောတော့ดาวိဒ်ကမပြောင်းပြောလဲဆိုတော့အပိုက်ငယ်73ပါดาวိဒ်ကလဲကောင်းပြီသင်နစ်ငါမိททหายาဖွဲ့ပြီပြောပြီလေလာပါလာပါดาวိဒ်ကခေါ်တယ်อาปနာလာပါ นี่เนง่าเมธายาภ้วมเเต่เกโซยอาบนาโซดาตะฉิ่งนงกางะยันตุชอลุเยโบจุยตะบาอคุมะนิโรลุเตโลง่าโหลละเมธาภ้วมเเละอาจารย์ผันลุ่นีดาเลเปียวจินเปียวลุยะเดตวยลุยะเดหมอปล่ะดาใบเมดาไวกะหมอบู่ตูเมยเมธายาภ้วจินเนโซดาบาเพละลาบายะบาเด コンピューเตอဲ့ราเน่ပဲอาပနာဣตรေလာလူတွေเน่ฉီတဲလာပြီးတော့มาဒါဝိတ်เน่တူတူမိတ္တายာဖွဲ့တယ်ပိုက်ငယ်20 ਨੇ နှစ်มาအဲ့ဒါပြီးတာနဲ့ပြန်လဲပြန်ရောဘိုလ်ကျုပ်ရွာပါရောက်လာရောရှောက်တာနဲ့ချက်ချင်းတဲ့င်းချားတယ်ဟာငါတို့စီကိုอาပနာလာသွားတယ်อาပနာလာသွားတယ်ငါတို့ခေါင်းဆောင် ดาวเว้ยเนี่ยสก้าเปาะပြီးတော့ပြန်သွားပြီးတရင်จာယုံဟာတရင်จာတာเนี่ยလုံးဝမကြည့် nets ဘူးဒီအပနာဟာငါတို့စီကိုလာပြီးတော့လေ့လာတာငါတို့စီမှာဘလို့ခြေနေရှိလဲတည့်ရငါတို့ပြန်ခြားဘို့เนเมลาလေ့လာတာငါတို့လူခြေနေလာလေ့လာတာငါတို့ခေါင်းဆောင်ดาวွေးကမသိလို့ပဲချက်ချင်းအိုက်ဘက်ကိုလိုက်တာဓမ္မရာဇဝင်ဒုတိယဆောင်အခန်းကြီး3ငွေ29 အဘနာဒီဟေပြုံမျိုးတို့ရောက်တော်အခါယွာဘာဒီအတဲ့အတဲ့နှုတ်ဆက်ခြင်းကမြို့တကအနာတို့ခေါ်ပီးလျင်ယွာဘာလီလာပြီးអော်လိုက်တာអိုးငါညီအဘနာလာပါလာပါမိတ္တဟာယဖွေရအောင်နှုတ်ဆက်လိုက်တာဒါ ਨੇ အာပနာလည်းယွာဘခေါ်တော့တွားလိုက်ကောတွားလဲတွားလိုက်ကောဒီမှာစက်ဖတ်ခေါ်ပြီးလင်းညီအားတဟေလတေဒီအတွက်သူဤဝမ်းကိုထိုး၍တူဒီလဲတေဤပဇကပြောတော့မိတ်ဖွဲ့ရအောင်နှုတ်ဆက်ပြီးတော့အနာလည်းရောက်ကောထိုးတပ်လိုက်တေသွားရောအာပနာဒါဆိုယွာဘဟာသူပြောတာ ਨੇ သူစိတ်ထားကြိုက်လား သက်ကတစ်မျိုးစိတ်ထားတစ်မျိုးဒီနေ့ဖျားသခင်ကဘာကိုချိန်နေလဲနှလုံးသားကိုကြည်နေတယ်နှလုံးသားကိုချိန်နေတယ်ဖျားဖြစ်တယ်ဒါဆိုရွာဘနေတာကဝိညာဉ်လူနာมาနေတာဝိညာဉ်လူနာနေပြီးဝိညာဉ်သဘောမရောက်ယူဒัสကာတော့ကယေရှုခရစ်တော်နာမมาနေတယ်ဝိညာဉ်လူနာมาနေတာဝိညာဉ်သဘော မရလိုက်ဘူးတွေ့လားဒီနေ့ဓမ္မရှိတဲ့မိပါညီကိုမောင်ဓမ္မမောင်ကျွန်တော်တို့ကဝိညာဉ်လူသားมาနေတယ်ဝိညာဉ်ရေးရဲထဲมาตွာลาနေတယ်ဝိညာဉ်ရေးရလုပ်ငန်းနေတယ်มาปาဝင်ปัตตัณနေတယ်ဝိညာဉ်ရေးရส่งရွက်နေတယ်โซบี้ໃຫိမ်မနေเนะဝိညာဉ်သဘောปาลาดล่ะဆိုတာອິມດမ္မအကြီးကြီးပြီးလဲပြီးရောရွာဘရဲ့ဇက်သိမ်းကိုကြည်ဓမ္မညာဆိုရင် တတ္တ iasa အခမ်းကြီးတအပိုက်ငယ်ခုနှစ်မှာသူသည်ဇေရုရသားယွာဘရစ်ပရောဟိတ်အာပြာသားနှင့်တိုက်မြင်၍သူတို့သည်အဒေါနိရဘတ်မှာနေကြ၏ရှင်းရှင်းပြောရင်တော့ဒါဝိခကမကြခင်သေတော့မယ်နန်းကိုလွှတ်ရတော့အဲ့တော့ဘု తు ့ဟိုနန်းပေးမလဲ။သူကရှောလမုန်ဝနန်းပေးမယ်။နန်းပေးတော့မယ်ဆိုတော့အဒေါနိရကသူကလဲရှောလမုန်နေရာမှာသူကလိုချင်တာ။ဒါပေမဲ့ဒါဝိခကမရဘူး။ရှောလမုန်ကိုပဲပေးမှာ။ thane adonira ai nan ya aun chosa de akha ma adonira bat ma budu ni le ywa ba ni de twai la be ha ga phya jan si hou le ma hou pu le ma khwae tat pu twai la sait tha ma kaung ne lu na long da phya bat ma ma shi de lu a phya thikin elu do ma pai cha nai ma pai cha na a lo adonira bat ma ni de atwa cha mulo dhamma ya suin tatti ya saung akhan ji ni 32နဲ့34သူဒီမိမိထက်တာ၍ဖြောက်မတ်ကောင်းမြတ်တော်သူဣတရေလလူဗိုလ်ချုပ်နေရဣတာအာပနာနှင့်ဒုတိယဗိုလ်ချုပ်ရေတာဣတာအာမတကိုငါခမဲတော့ဓာဝိတ်မတိပဲတိုက်၍ဓာတ် ਨੇ တတ်တော်အပြစ်ကိုသာဝရပြာသည်သူဤခေါင်းပေါ်သူတတ်ရောက်စေတော်မူမိရွာပောက်တတ်တော်ဘာကြောင့်လဲဆိုတော့ အခုအဲ့ဒီယွာဘကအဒေါနိရာဘတ်မှာနေခဲ့တာဟိုနေတော့အခုဖြစ်ချင်တော့အဒေါနိရာဘရင်မဖြစ်ပဲနဲ့ရှောလမုန်ဖြစ်သွားတယ်မဟုတ်လားဖြစ်သွားတော့အခုအဒေါနိရာဘတ်မှာနေတာဘယ်သူလဲယွာဘဘယ်မှာလဲယွာဘယွာဘကတခါတည်းပြေးပြီးမှဖယားသခင်ရဲ့တဲတော်မှာတောခိုလုံးနေတာကြောက်လို့ပြေးတာမရဘူးမရဘူးဘိနာရသွားသွားပြီးတော့မှအဲ့ဒီယွာဘကိုသတ် ပိုက်ငဲ့30နဲ့4မှာယောရရဒတာဘေနာယတိตွားပြီးလင်ยွာบ้าကိုတိုက်တတ်၍တောအဲ့ยွာบ้า निया အိမ်၌ဒโจလေ၏မရောက်ဆွဲထုတ်ပြီးตัดပြတ်ချစ်တော်ညီကိုမောင်တော်မာဒီจั้นษา၏မယုံကြည်သူလဲဖတ်လို့ရ นี่ดิจ้างสับผัดพี่รออลุจัจปี้กะดิรอจ้างป่ายไอ้ปั๊บๆแลกัดท่าลูกอศีปี้มั้ยมะทินเนี่ยนี่ณလုံးตาก็อศีปี้เยล่ะอะรายเยจี้เดพยาเนี่ยจ้างส่าอုပ်เปก่ายท่าจ้างป่ายเปอลุยุตท่าดาแมะณလုံးตาหาพยาฉิ่งไล่เดคําอศีปี้บ่มล่ะทาเยจี้เดบ้าจ่องดิโลเตยละซออปิ่แม่เดอาบนาโตตักเข่เด အဲ့ဒီအသွေးဟာသူ့ခေါင်းပေါ်ပြန်ရောက်တယ်အဲ့တော့ယွာဘဟာဗဇက်ကပြောတော့မိတ္တာရဖွဲရအောင်လက်တွေ့စိတ်နှလုံးมาဘာလဲတတ်ပလိုက်အဲ့တော့ဒီနေ့ဖယားဟာနှလုံးသားကိုချိန်နေတဲ့ဖယားဖြစ်တယ်ဒါကြောင့်ဒီနေ့ကျွန်တော်တို့အယောက်တိုင်းကိုယ့်ရဲ့နှလုံးသားကိုစစ်ဆေးပါဖယားခင်ချိန်ပေးထားတာယူဒတ်ကတော့ကြိနောက်လိုက်နော်တခင်ယေရှုနောက်လိုက်တမန်တော် ธรรมเสีย damage ຫນလုံးသားမမှန်လာတော့ນັ້ນຫນလုံးသားອ່ລ້ແນມິດາຍພະຍາອົຢွာບອັ້ນໂຊຫນလုံးသားດົມໂພດຕະມລູສາໂດຍລະພະຍາອ້ຕວງກໍជីລະອປຽນກໍອ່ເຊນີ້ກ້ອງເດອ້ຕວງກໍជីໄລດໍອ່ເຊນີ້ບໍ່ກ້ອງອັນດີອັນໃດເບເທລູຄັນອາດາພິ ဒါကြောင့်ဒီအချိန်ဟာဒီကာလဟာကျွန်တော်အတွင်းနှလုံးသားကိုစစ်စေးမှုကာလဖြစ်တယ်။စာလံ69အပိုက်ငယ်9မှာကိုရော်ဤအင်ဒိုနိုက်စွဲလန်းပူပန်ခြင်းစိတ်ဒီအကျွန်ုပ်ကိုစားပါဤ။သူ့ရဲ့စိတ်နှလုံးဟာဘာလို့ဝဲစွဲလန်းနေလဲ။ကိုရော်ဤအင်ဒိုကိုရော်ဤအင်ဒိုဖျားဖျားဒါဝိတ်ကလေးဖျားဟိုပဲစိတ်စွဲလန်းဖျားဟိုပဲစိတ်စွဲလန်း ตุบัวตะคู่ลงไอ้อีอายาก็เลยซวยขอตัวด่าตะแกตู้เนี่ยนะลุงตาพะยาโอซวยลั่นล่ะไม่ซวยลั่นล่ะเลยอภิเหา196มาชื่อตูว่าโตจองตาผิดสิตาไม่เข้าปู่ตู้อโกดิชื่อดันมาสิดไตตู้อโกดิสีอูซ้าเสียตวาเปตวาเปยินเนี่ยอตันจาเดโกลิยะก็พะยาโอจิ่งเซร่าเยปาว40ออดาတော र र ့อะหมายี้ออมาบ่สั่งขอดาดิ ဒါမဲ့ထူဆန်းတယ်เนาะအရန်ထူဆန်းတဲ့အချက်ကအဲ့မှာဘာပါလဲဆိုကျွန်တော်ပြောမယ်လူတွေဟာဂေါလိယစိန်ခေါ်တဲ့အတန်ကိုနားထောင်နေအခါမှာလူတွေဘာချားလဲဆိုရင်ကြမ်းဆာမှာเนาะမင်းတို့ဘက်ကတယောက်ထွက်ခဲ့ငါနဲ့ချက်မယ်မင်းတို့နိုင်ရင်ငါတို့တစ်မျိုးလုံးကျုံခံမယ်ငါတို့နိုင်ရင်မင်းတို့တစ်မျိုးလုံးကျုံခံအဲ့ဒါတော့လူတိုင်းကြားတယ်ဒါဝိတ်ကလေ အဲ့ဒီအရာကသူ့ရဲ့နှလုံးသားကိုစွဲမခါဘူးရှေ့ကိုထွက်သွားအောင်ဟိုရှိရောက်တာ ਨੇ ဒါဝိဘဇက်ကပြောတဲ့စကား198မှာဂေါလိရဲ့နေရဓာလှန်ကြိတုံပါပီးလာတယ်ငါးမူက니ချိဈဲနေတဲ့ကောင်းကင်ဘူချီအရှင်ထာဝရဖခါရဲ့နာမနဲ့ငါလာတာဟာငါတို့ကြုံခံရမှာမဟုတ်လို့ငါထွက်လာတာငါတို့အမျိုးတွေကိုကဲဖို့မပြောဘူးတော့ နေလို့လက်အောင်မှာငါတို့จုံမဖြစ်ချင်လို့ငါတို့ထွက်လာတာခြားဖို့မပြောဘူးเนาะဒါဝေးရဲ့နှလုံးသားထဲမှာจုံဖြစ်တာတွေမဖြစ်တာတွေနိုင်တာတွေရှုံးတာတွေမရှိဘူး तू မခံနိုင်တာပါလေငါဖျားအောင်ကြိမ်စဲချိန်စဲတဲ့အတန်ကြားပြီးအသက်ရှင်တာမနေနိုင်ဘူးဒါကြောင့် तू အရှိကိုထွက်လာတဲ့အခါမှာ तू ဒါပဲပြောတယ်တွေ့လားဒါဆိုဒါဝေးရဲ့နှလုံးသားမှာမခံမရနိုင်ဖြစ်တာဘယ်အပိုင်းလဲဖျားအောင်တော့လာမစော်ကားနဲ့မရဘူးဒါဆိုဒါဝေးရဲ့ ထာဝရဘုရားဣန္ဒေါ်ကိုစွဲလန်းပူပန်တော့စိတ်ဒီအကျွန်ုပ်ကိုစားပါဘုရားနဲ့ပတ်တဲ့သူနှလုံးသားဘလို့မမရဘူးเนาะတကယ်ဆိုသူစစ်တာမဟုတ်ဘူးเนาะသူတို့ចောင်းသားเนาะစစ်တိုက်တဲ့အလုတုအလုမဟုတ်ဘူးเนาะတို့ចောင်းတဲ့အလုเนาะဘုရားနဲ့ပတ်တဲ့သူနှလုံးသားကမရဘူးဒါဆိုဘုရားကနှလုံးသားကိုချိန်တဲ့အခါမှာဒါဝေးရဲ့နှလုံးသားကိုဘာပြောလဲထာဝရဘုရားစိတ်တော် ਨੇ ញည်ညွတ်တယ်တိရအခန်းကြီး73 ອັງເເສັດ4มาပါတယ်ທາລາພະຍາສີໄສລະລົງດໍໃນງີညຶດໂຕໂຕကိုຊາດໍມຸຍດະເຂເວພະຍາກະໄສຕອນໃນຕື່ຕົວວ່າດາອີມາລောက်ລະເວເບပါတယ်ດັ່ງເມະປະຊັກກະບໍ່ທັດຕົວເລນິກົາງາພັດແມະດາແລມາປາບໍ່ບາແນ້ຕົວພັດແມະມາປູແນ້ພະຍາທິຄິນເລົ່າໄປແມະຮາເລລູຍາຫນລະລົງດາອະຍີຈີດິຕູ້ເຢໄສລະລົງຫາພະຍານິຕັດແດຫນລະລົງດາແຕຕົວລະອໄລເມນແຕຕົວ မှန်သွားတဲ့အခါမှာဖာယားကဒါဝိတ်ကိုချီမြောက်ဖို့ဆိုတာဘာမခတ်ဒါဝိတ်ကိုနေရာပေးဖို့ဆိုတာဘာမခတ်တော့ဒါကြောင့်ဒီနေ့ကျွန်တော်အားပေးချင်တဲ့အရာနှစ်ချက်ပဲအတွင်းနဲ့အပြင်းယွာဘအပြင်းပိုင်အဆင်ပြေတယ်အတွင်းအဆင်မပြေယူဒက်ကတော့အပြင်းပိုင်ဆင်ပြေတယ်အတွင်းဆင်မပြေဒါဝိတ်အတွင်းဆင်ပြေတယ် พระยาຫນလုံးသားເຈົ້າຈິດເອົາເກ່ຍລະດາເບດາເບດີນີ້ເຈົ້າເຮົາອະຄຸໄຈມາຊັ້ນເສບບາໂກກູກູເຈົ້າຫນ່ວຍອ້າຍອ້າຍບະລູນີ້ເລພະຍາຄິນຊິມປະຊັກກາເຮົາປິອດີປິອອະ મુ ຍາເຮົາປົກດີຫຼົກຫໍລາດັມເອຍຈິດລະຫນ່ວຍຫນလုံးသားພະຍາເບມາດິແກຊິຫຼາຊິຍິຫມະປູແນ່ພະຍາຄິນຕຶງກູມາຊາບູຊີ້ມຍາບູເຈຊູປິບູບາມາຊຶບບູຊິອາຈານດາເບຫນ່ວຍຫນလုံးသား ดาวิดရဲ့အမျိုးထဲမှာတကင်ရ यीशु လာမူတယ်မဟုတ်လားဒါကြောင့် यीशु ကိုဘယ်လိုခေါ်လဲดาวิด ਈ သားတော့ यीशु ချီလေดาวิดအမျိုးဘုရားချီမြောက်လိုက်တယ်ဒါကြောင့်ဒီနေ့ရောက်လာတဲ့မိဘညီအစ်ကိုမောင်နှမများကျွန်တော်ပြောကျင်နေယွာဘဆုံရှုံနေยูดัชကတော့ဆုံရှုံနေဘာကြောင့်လဲအတွင်းဖခင်ချိန်တဲ့အခါမှာမအောင်မြင်ဘူးดาวิดကအတွင်းပိုင်းအောင်မြင်တယ်ဆာလံ 60နှစ်အပိုက်ငယ်ရှစ်မှာထာဝရဖရာရှေ့တော်၌မိမိစိတ်နှလုံးကိုဖွင့်ပြကြလောအဘိဘေကဖရာကသိရဲ့နှလုံးသားကိုဒီနေ့ပြုပြင်ပြေးမယ်အသစ်ထန်းစင်းပြေးမယ်니ကောကိုပြင်လို့မရဘူးအခုချိန်မှာကိုနှလုံးသားကိုကိုစစ်စစ်ပြီးရင်ပြင်ဖို့မကြိုးစားနိုင်ပြင်လို့မရဘူးဒါကြောင့်အရောက်တိုင်းအခုချိန်မှာကိုစိတ်နှလုံးကိုဖရာခင်ရှေ့မှာဖွင့်ပြရအောင်ဖွင့်ပြပါအမှန်တမ်းပြောပါ ဖះရတဲ့ဟုတ်ပါရဲ့ကျွန်တော်ကတော့ကျမတော့ဖះနေပတ်သက်ရင်ဟုတ်ပါရဲ့ပါဇက်ပါပဲတကယ်နှလုံးသားအိုကေဘူးကိုကိုကစန်းစစ်ပါနှလုံးသားကိုဖွင့်ပြဖះကုံတိပါရဲမလုံနဲ့နေဖွင့်ပြလို့ပြောတဲ့ခါမှာကို့အထဲမှာရှိတာအလုံးပြောပြလို့ပြောတာဒါဆိုဖះကတင့်ကိုအစ်စ်ပါလို့မလဲပြန်မဆပြေးမှာဖြစ်တယ် hallelujah ဒါကြောင့်မလို့